မင်္ဂလာပါဒုက္ခ channel မှာကြိုဆိုပါရစေကျွန်တော်တို့ရဲ့ channel ဟာစိတ်ဝင်စားစရာပြည်တွင်းနဲ့နိုင်ငံတကာသတင်းဆောင်ပါများကိုနေ့စဉ်တင်ဆက်ပေးမှာပေါ့စိတ်ဝင်စားတယ်ဆိုရင် subscribe လေးနှိပ်ပြီးဘေးနောက်ကခေါင်းပေါင်းလေးကိုတီးခဲ့ပေးပါဦးခင်ဗျာနိုင်ငံတော်တိုင်ပင်ခံပုဂ္ဂိုလ်နေအခြေချုပ်ကိုပြောင်းဖို့ဆုံးဖြတ်ချက်ပြောဖို့စောသေးတယ်လို့စစ်ကောင်းဆောင်ပြောကြားလိုက်တဲ့သတင်းကိုတင်ဆက်ပေးပါမယ်အသက်89နှစ်ရှိပြီဖြစ်တဲ့နိုင်ငံတော်တိုင်ပင်ခံပုဂ္ဂိုလ်ဒေါက်ဆန်းစုကြည်ဟာသူ့ကိုထိမ့်သိမ်းထားတဲ့နေရာမှာချင်းနယ်ပိုးမွားတွေအကိုက်ခံထားရတဲ့ဒဏ်ရာတချို့ရရှိထားတယ်လို့တရားရုံးနဲ့နှီးစက်တဲ့တိုင်ဝမ်ကသိရပါဗျ။လက်ရှိမှာအမှုဆက်တမှုနဲ့ထောင်ဒဏ်စုစုပေါင်း20ချောင်းမှတ်ခံထားရပြီးနောက်ထပ်အမှုရှိမှုကိုထပ်မံရန်ဆိုင်ရဖို့ရှိနေတဲ့ဒေါက်ဆန်းစုကြည်ကိုပြီးခဲ့တဲ့ဇွန်လကလေးကနေပြည်တော်အချုပ်ထောင်ကိုစစ်ကောင်စီကပြောင်းရွှေ့ချုပ်နှောင်ထားတာဖြစ်ပါဗျ။အခုနောက်ပိုင်းကျမ်းမာရေးအခြေအနေနဲ့ပတ်သက်ပြီးစိတ်ပူစရာကြီးကြီးမားမားမရှိပေမဲ့သူ့ကိုထိမ့်သိမ်းထားတဲ့နေရာအနေထားနဲ့အသက်အရွယ်အရကျမ်းမာရေးယိုယွန်းလာမကိုစိတ်ပူနေကြပါတယ်ပိုးမွားအကိုက်ခံရတဲ့ဖြစ်စဉ်တွေအပြီးမှာတော့ချင်းနယ်ပိုးမွားမလာနိုင်တဲ့ဆက်တချို့ကိုထောင်တွင်းကဒေါန်ဆန်းစုကြည်နေထိုင်ရနေရာမှာလာတက်ပေးသွားတယ်လို့လည်းတရားရုံးနဲ့နှီးဆက်သူတွေကပြောပါတယ်ချင်းနယ်ပိုးမွားတွေမလာနိုင်အောင်လုပ်သွားပေမဲ့အဲကွန်လေအေးပိစက်မရှိတဲ့အခြေအနေမှာတကားပိတ်ထားလို့မရနိုင်တာကြောင့်ပိုးမွားအကိုက်ခံရတဲ့အန်ဒီရဲ့လုံးဝမရှိတော့ဘူးလို့ပြောရဖို့တော့ခက်ခဲတဲ့အနေထားပါလက်ရှိအချိန်မှာတော့ဒေါန်ဆန်းစုကြည်ဟာထောင်တွင်းသီးသန့်အဆောက်အဦတစ်ခုမှတကူတဲ့နေထိုင်ရပြီးအမျိုးသမီးထောင်ဝင်တန်း3ကိုစီစဉ်ပေးထားတယ်လို့တရားရုံးနဲ့နှီးစက်တဲ့အတိုင်းဝိုင်းကသိရပါဗျ။ဒေါန်ဆန်းစုကြည်ဟာအရင်ကနိုင်ငံတော်ညင်ဝတ်ပြည်ပြမှုတိဆောက်ရေးအဖွဲ့နာဝတ္တအစိုးရနိုင်ငံတော်အေးချမ်းသာယာရေးနဲ့ဖွံ့ဖြိုးရေးကောင်စီနာအဖအစိုးရစတဲ့အစိုးရလက်ထက်တွေတုန်းကကာလကြာရှည်နေအခြေချုပ်ကြခံခဲ့ရပြီးအင်းစင်ရင်ချင်းထောင်တွင်ခဏသွားရောက်နေထိုင်ရတာမျိုးရှိခဲ့ပေမဲ့အခုလိုပြည်ထောင်ချမှတ်ခံရပြီးဖြစ်လို့ဥပဒေအရဆိုပြီးထောင်ကိုပြောင်းရွှေ့နေထိုင်ရတာမျိုးမရှိခဲ့ဘူးပါဘူး။နိုင်ငံတော်တိုင်ပင်ခံပုဂ္ဂိုလ်ဒေါက်ဆန်းစုကြည်ကိုအခုလိုကျင်းထောင်မှာထိမ့်သိမ်းထားတာနဲ့ပတ်သက်လို့ပြောင်းလဲသတ်မှတ်ဖို့ရှိလားဆိုတဲ့မေးခွန်းကိုလည်းရုရှားသတင်းဌာနကစစ်ကောင်းဆောင်ရဲ့စက်တင်ဘာပထမဖက်ကရုရှားခီးစင်မှာမေးမြန်းခဲ့ပါတယ်။အာနာဒိစစ်ကောင်းဆောင်ဗိုလ်ချုပ်မှုကြီးမင်းအောင်လှိုင်ကတော့လက်ရှိအမှုတွေစစ်နေစေဖြစ်တာကြောင့်ဘယ်လိုထက်ဆုံးဖြတ်ရမလဲဆိုတာပြောဖို့စောသေးတယ်လို့သူ့ရဲ့ရုရှားခီးစင်အတွင်မှာဖြေကြားခဲ့တာကိုစစ်ကောင်းစီထိမ့်ချုပ်ထားတဲ့သတင်းစာမှာဒီကနေ့စက်တင်ဘာ14ရက်ကဖော်ပြထားပါတယ်။